ထိုင်းနေပေါင်းပြီးတော့လေးတွေကိုဆွဲပြီပဲเนาะဒီခြေဖူးကတော့ကဲအမှတ်တူးလက်ဖြစ်သွားပြီပဲเนาะ One, two, I don't know. Two over. Come here, new way away, yeah. ดูออกมาเว้ยดูมาซอดะอูนี่กวนนี่โหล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 ดูออกมาเว้ยดูมาซอดะอ
3-2ပါဒီကွင်းချင်းချင်းလေးတိုင်ပတ်လေကြောက်ပါရဲ့မဖို့တူပါမဖိုက်တူပါနော်ကဲမှန်လေးကြာတဲ့ဟင်းကားလေးပြန်တိုက်ရရပြီနော်ကြာတဲ့ဟင်းကားလေးပြန်တိုက်ရဖာတူကြည့်ရယ်2 5မတူ5ပါဝေကြီးလာပါတော့သူချင်းတက်ချင်လို့ပါဆိုပါပဲ5 2ပါเสียเลยอ่ะโกมิ้นเนี่ยเนาะเตดูชิมกว่าเว้ยเปียเสียเลยเอามาร้องน่ะครับมาสุบาสุบาเอาล่ะโกมิ้นเบยอญ่าเนาะดูสิบาด
3 6 ပါကဲကိုမင်းအတွက်ပြောချင်တယ်ပြောဦးတော့ပတ်စံပေးပြီးပြောရအောင်နော်ဟုတ်တယ်ဟောကောင်းပါပြီเนาะကဲမဲ့4စစ်ပါเนาะဒီကြေဘူးတိုင်ပင်ပြန်ကြိုက်လိုက်ပြ4စစ်ရှင်းဖို့ပါ4โอ้สิบาเรียนโอ้สิโอ้เรียนမ74ပါကိုမင်းဖနက်ကမတော်အားကြီးစီးတာမိသားစုစီးဖနက်ကြီးစီးတာ74ပါဘယ်ရည်47เสียเลยกูมิ้ว5 7มาเออ5 7กูมิ้วเลยกูมิ้วเลยกูอธิบักก็ไปหลุดอ่ะเซเว่น5บาเออ哎拜拜滚进了不给打的打路我把队补完了ကိုမင်းကိုစမ်းလို့ရမလားလို့ကိုမင်းကိုရမလားလို့အော်ဒီဂျေဘူးကဒီဂျေဘူးကိုစမ်းလို့ရမလားဟောဝေးဝိုင်းတိတိတောင်ပေးရတိတိတောင်ပေးကြတာပေါ့ချက်ပြေမဖိုင်8ပါဒီဂျေဘူးဘာမှတ်နေလဲကိုမင်းစမ်းလို့မရဘူးအော်ကိုမင်းရဲ့ချက်ပြမေးရချက်ပြမေးဘယ်လိုလဲတိုင်းမဆောက်ဘူးဘယ်လိုလဲဘာဘုမာဒီကျော်တယ်95ပါဝင်းကြီးလို့တဲ့ဝင်းကြီးလို့တဲ့ဇာတိခြေသာခွဲလို့ပေးပါတဲ့9 5
မလက်ဖိုက်ပါဒီဘူးကစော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 စီတော့တော့ကိလေးထည့်ပြရတော့ကိလေးပြတ်ထုတ်ပါပါပြီ元气们，元气们，走！来发一发。Fight level. Left fight, ba, no. Oh yeah, good now. I told you, no boy show now. What do you say? One fight, ba.တို့ကျန်တော့နှစ်ပွဲရှုံးလာတော့သူပြန်ရှင်ရောသူပြန်ပြီးလုပ်ပြရနော်ပူကုံအောင်လို့တဲ့ဟာကိုမင်းငယ်ငယ်တော့အဲ့လိုမဟုတ်ပါဘူးတွဲဖိုက်ပါတွဲဖိုက်fight တွဲပါလုတ်တော့လို့စော့တော့ fight တွဲလောင်းတွဲ fight ပါရေခွေးတော့လို့နေပါကိုပြည့်ရေခွေးမဟုတ်ဘူးပိုင်နေနေလေမဟုတ်သားတော့ပြฮะเดี๋ยวฮะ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 起来了，阿旺，起来了。拜个，哪天呢？拜那里边呢？我嘞，青龙嘞，都经过那公园了，把路都变了。哦。好拜吧。好拜。我没有拉伸的，别样没。啊！慢点，那都是我买的，等一下那是公家开的呢，那我们家还得过来带歪。WiFi 吧。耶，没接完，没接完，没压到五了，对吗？耶，不接了，国民赶快，你的不会去的，喏。不接了，不接了。收收下，收收下，灭了，国民，收收收完灭了。收收下，收完灭了，好的。灭了，下。灭了没？啊，不会接上了，不会接住电话的。